Yene Davanaro Nit Natang Maya Ngazan and Kunakune Koza, the great Hondoa Kunasananga Kune Paula Vito Sayani Yani Venching Agalandri Shambine Dombe Nansam New Yatama Chonde Twin Patama Changes in Jemba Pilo Ato Wibadana Lobedias Kambwe Lee Nyam Yani Venching Agalachabari Dinya Venching Agalama Zindo Mabi the dear Didanado Celebrito Hojavu Shivare Erabale Shia Kenway They had about the Leah Comwano at an nation tree Hoyne Leah Rodina Nekan be company Lavale Amarina Nekan Nanele Chainsaw Nigeria Mala ha don't know you wait on whole way so you know and be low hobby deny you be little well deny you quite hobby routine and then on the father of who you dear hotch malin oh who you divide dear hotches away they are hotching a cantiana Bokua Mishu Monsieur Kajado, Diabdu Hoam Le Shagiledo. John Sheep and not daughter of G. Chantama, ye, Kalai or Drisube. Kalava did a Kajado. Ye Kala. Name ye that the name of Yado, the name Namu Yare Pialis. The name of Namu Yama, who Kedon. And the chap women want Joma de Alana, Sutre. And then the Puya Jona Kalayola, reaching a jaro. They are not the Mashia and a bit of Maji by Hobler and the Nai Tona. Kala not the name of Lado. They are not reaching a jaro, but Kala Manana, Bidama, they are Naputa. Not the Nikalala, where Chang Punya Mio, but they were Chong Mio, La no bo. Kalala line on Apollo hot table, and then Kalamio in Malarian, and then Malaro Erineo, Pianvajigo, Kalani, Miewe Hey Kala, Palolo. Not the chapida, near Gabuya, the chapida, Joma, the Alam, and never yet. Car boo wally names. Near boo, car boo, Joma, the Chalia, the Edem, Dora Shimpia, the video, near Yada, Neve boo, Shimpia, dear Nada, Carle boo, Nare boo, Dovi Nato. Could have been wow. Nenero Bumabo. Same when I'm Buddha, same when I'm a Buno. Can't be errors with Marina, they can't set by the leisure. The Jamie and the Virgin Goromego ain't that last so that goo, she go, yao she la bit of Virgin Goromego. Both sides, you shout their karma. Manina can shout at the Bosa, Valais, or their car. Andrea Tawara, Dilan, Sassate, Bengo, shout. India Tawara, Dila, Sura Babalemia Savia, Badimoka Tawara, Dila, Sura Babalemia Savia, Andrea Tawara, Dila, Sura Babalemia Savia. Yasaviation, shout at Kam, Yasaviation, Guromiaka, Andrea Tawara, Dila, Sura, Andrego. Long chong on,tain they some short. Bow long chong on,tain they some short, Alevia. Andre Suraga, chop, bah, Andre Banama, Alevia. Andre Chobaga, Palilu Yoyin, secondary, Tordendry, Carnendry, Saint-Wendry, Kayendry, Manendry, so we do Andre Chopman. Ari Andre Chop Bar, she at Tema, who do
ဒီမှာတရားစခန်းပြောနေပြောရင်တော့မျက်စိနားမျက်စိအိန္ဒြေနားအိန္ဒြေနှာခေါင်းအိန္ဒြေရှားအိန္ဒြေကိုယ်အိန္ဒြေစိတ်အိန္ဒြေပေါ့ဗျာအဲ့တော့မျက်စိရှိတယ်အဲ့ဒီရှိတဲ့မျက်စိကမကြည့်တဲ့မမြင်တဲ့နဲ့ဒနာရာဂဒေါသဖြစ်မဲ့အာယုံမျိုးကိုမကြည့်ရဘူးလို့ဆိုလိုတယ်မကြည့်တဲ့နာကိုမကြည့်ပဲနေမှအိန္ဒြေလုံခြုံတယ်တဲ့နောက်အပန်းအာယုံနဲ့ပတ်သက်တဲ့အပိုင်းမှာလည်းပဲနာအိန္ဒြေနဲ့ပတ်သက်လို့လုံခြုံစေဖို့ဆိုတာနာမထောင်တဲ့အပန်းအာယုံကိုနာမထောင်ပဲနေရမယ်အဲ့ဒါမှနာအိန္ဒြေလုံခြုံမယ်ပေါ့ဗျာမှန်ပါပါဗျာနောက်တစ်ခုကဘာလဲဆိုမနှမ်းရှုတဲ့အနံ့လေးမွေချိန်ချိန်ပေါ့တို့စာသင်ထဲမှာနေတော့ရှာတော်ကြီးဆိုအဲ့ဒီဝိနည်းတအားထူတဲ့အခါကျတော့ဒီနေ့ထုတ်လုပ်တဲ့ဆက်ပြဆို3ကိုမသုံးကပေါ်လိုက်တစ်ခုပဲသုံးတယ်အဲ့ဒီကပေါ်လက်ကနေလွဲလို့ခြံတဲ့ဒီနေ့ခစ်ထုတ်ရမသုံးပါတော့အမွေးချိန်ပါလို့နှစ်သက်နေမှာစိုးလို့ตายရနေမှာစိုးလို့နော်နှစ်သက်ตายရတယ်ဆိုလို့ရှိရင်အဲ့ဒါဘာဖြစ်လဲဆိုအိန္ဒြေပြည့်တယ်ဗောနှာခေါင်းအိန္ဒြေရှားအိန္ဒြေနော်ရှားအိန္ဒြေလည်းပဲစားတဲ့ဟာပဲစားမှာပေါ့စားတယ်ဆိုတာကဘာလဲအသက်ရှင်သန်ဖို့စားရှင်သန်တဲ့အခါကျတော့တို့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းနေလေဆွမ်းစားတဲ့အခါကျတော့အသက်ရှိစွာပြီးရောကားတို့ကိုမမကပရိယနဲ့ပฏิပါယေမြောထောက်တွေး၍ဘာလဲတော့တခိုင်းဆိုဣတိစားပွဲအမေမေကိုမြူးရဲ့မှန်ကြွလာပကြီးချင်းပြည့်ဖြုတ်ခြင်းကမသုံးပါဘူးလေးဖြာတတ်ဆောင်ဤကိုကောင်းသည်ရှိအောင်ဒီလက်အသက်မြတ်ဓမ္မမောပညာဖယားသာသနာကျင့်နှပြကိုကျင့်ပါနိုင်စေဝေဒနာဟောင်းတဲ့မဖြစ်စေရယာဘိတ်များလေခါသိမ့်ပြစ်ကိုမဖြစ်လေအောင်ချမ်းမြေအောင်သုံးဆောင်ပြီးပါဝါဖို့စားတာလည်းမဟုတ်ဘူးလှဖို့စားတာလည်းမဟုတ်ဘူးကချီတယ်မလေးလို့ခန္ဓာကိုယ်အချိုးအစားပြည့်ပြစ်ဖို့စားတော့သုံးဆောင်တာလည်းမဟုတ်ဘူးလက်ဝဲသမားလို့ခွန်အားပလာကြည့်အောင်လို့စားတော့တာလည်းမဟုတ်ဘူးနော်ဘာအတွက်စားတာလဲဆိုတဲ့အခါကျတော့ဓမ္မဘာလဲဆိုပထဝီတေဇောဝါယောအာဘောလို့ဆိုရတယ်ဓာတ်ကြီး၄ပါးမြတ်တာကိုစားတာဘာမြတ်တာကိုစားတာလဲဗျာဓာတ်ကြီး၄ပါးမြတ်တာဖို့အနာယောဂကင်းရှင်းဖို့အတွက်အစတော့သုံးဆောင်ခြင်းဖြစ်တယ်နော်လေးဖြာတတ်ဆောင်ဤကိုအောင်ဒီရှိအောင်ဒီလက်အသက်မြတ်တာမမောပါညာအောင်ချမ်းမာရေးကောင်းပြီးတော့ဓာတ်ကြီး၄ပါးညီမြနေမှချမ်းမာရေးကောင်းတာဟုတ်ဗျအဲ့တော့ဓာတ်ကြီး၄ပါးညီမြနေမှချမ်းမာရေးကောင်းတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဓာတ်ကြီး၄ပါးသမညီမြဖို့အတွက်စားတော့သုံးဆောင်ခြင်းဖြစ်တယ်ညီမြလို့ချမ်းမာရေးကောင်းပြီဆိုတဲ့အချိန်ကကြတော့ဘာလို့ရမှာလဲဖယားမြတ်စွာသာသနာကိုကျင့်နှဖျားကိုကျင့်ပါနေစေဝေဒနာဟောင်းတဲ့ဘုရားမြတ်စွာသာသနာမှာပฏิပတ်တိဓမ္မပရိယတိဓမ္မအဲ့ဒီဓမ္မအဲ့ဒီပရိယတိကျင့်စဉ်တွေကိုကျင့်ဖို့ရှင်အောင်ပြောရင်တော့တရားအားထုတ်နိုင်ဖို့တရားဒေသနာတော်တွေကိုနာကြားနိုင်ဖို့အတွက်စားတော်ခြင်းဖြစ်တယ်ပေါ့ဗျာဟုတ်လားပရိယတိဓမ္မရဲ့ပฏิပတ်တိဓမ္မရဲ့ပြောစမ်းပါလို့ပရိယတိဓမ္မရဲ့ပฏิပတ်တိဓမ္မအရကံထဒုရဝိပဿနာဒုရလို့ခေါ်တာပဲအဲ့ဒီဒုရနှဖျားသာသနာအလောက်အာသွန်ကြိုးပမ်းထမ်းရွက်နိုင်ဖို့အတွက်စားတော့သုံးဆောင်ခြင်းဖြစ်တယ်တဲ့ဒီလေးဆိုနေတာနော်မှန်ပါပါအဲ့တော့အဲ့ဒီမှာဓမ္မကြီးကောင်းဖို့ဓမ္မကြီးကောင်းမှအလုပ်လုပ်နေတာကိုဗျမှန်ပါပါဒါတော့အဲ့ဒီမှာဝါဖို့လာဖို့စားတာလားဓမ္မမဟုတ်လို့ခွန်အားပလားကောင်းအောင်လို့စားတာလားတရားအားထုတ်နေအောင်လို့စားတာလားဗျာတရားအားထုတ်နေဟုတ်ပြီအဲ့ဒါလို့ရည်ရွယ်ချက်နဲ့စားမှဒီရှာအိန္ဒြေလုံချုံတာပေါ့ဗျာမှန်ပါပါနမို့ဆိုကောင်းတယ်နဲ့ချနေအဲ့ဒါရာဂဖြစ်မှာပေါ့မှန်ပါနဲ့တက်နေတဲ့ตาရသွားတယ်ကြည်နူးသွားတယ်ဆိုတော့ဘာဖြစ်မလဲရာဂဖြစ်ရင်ဘာဖြစ်မလဲဆိုတော့နောက်ထပ်တစ်ဖန်ပြန်စားချင်မှာပေါ့မှန်ပါစားချင်ရှာနေရမှာပဲဟုတ်လားအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာဝါဟိုလာဖို့စားတာမဟုတ်ဘူးတရားနဲ့နာနိုင်ဖို့တရားအားထုတ်နိုင်ဖို့စားတယ်အဲ့လိုပေါ့နောက်ခန္ဓာကိုထိတွေ့လဲမထိတွေ့တဲ့အရာကိုထိတွေ့တယ်ဆိုရင်ရာဂဒေါသဖြစ်စေတယ်တဲ့အဲ့တော့အဲ့ဒါတွေမထိတွေ့တဲ့အာယုံကို
ဆောင်ရှားနေမှာမလဲဆိုတဲ့အခါကျတော့ကိုယ်အိန္ဒြေလုံးချုံမှာဘာအိန္ဒြေလုံးချုံမှာလဲကိုယ်အိန္ဒြေလုံးချုံမှာသူနည်းသူသာပဲစိတ်ကလည်းပဲမတွေးတဲ့အရာကြီးဆောက်မတွေးရဘူးမှန်ပါပါမတွေးတဲ့အရာတွေတွေးရင်ရာဂနဲ့ဒေါသဖြစ်တယ်ဘာနဲ့ဘာဖြစ်ပါလဲဗျာရာဂနဲ့ဒေါသဖြစ်ပါလေအဲ့တော့အထူးသဖြင့်အပြင်မှာရှိတဲ့အရှင်းအာယုံအသာအာယုံအနအာယုံအယတာအာယုံအထိတွေ့အာယုံဆိုတဲ့အဲ့ဒီအာယုံ6ပါးပေါ့ဗျာဂျန်တွေးစရာဓမ္မယုံအဲ့ဒီအာယုံ6ပါးမတွေးသင့်မမြင်သင့်မမြင်ရအောင်စရှိတဲ့အပြင်အာယုံ6ပါးကိုမမီဝဲသင့်တဲ့အရာမမီဝဲရဘူးဘုရားရှင်ကိုတော့များပြောတာနော်ဘာအတွက်လဲဆိုအိန္ဒြေလုံးချုံစေဖို့ပြောနော်အိန္ဒြေလုံးချုံစေဖို့ပါဗျာဒါတိလာပိုင်းဆင်ညာကြီးပဲဆိုပြီးဘောဘောသသမနာနဲ့မှန်ပါဗျာတရားလောက်အားထုတ်တဲ့အခါအိန္ဒြေမှမလုံးချုံရင်လောက်ပြီးလိုက်ရင်ပြက်သွားလိုက်ရင်အားထုတ်လိုက်ရင်ပြက်သွားလိုက်ရင်ဟုတ်သလားမဟုတ်လားဗျဟုတ်ပါဗျာအနိုင်နိုင်လေးများမအောင်မေ့နဲ့ဗျာမှန်ပါပါဝိပဿနာဉာဏ်မှမရှိရင်အိန္ဒြေကိုလုံချုံအောင်ကိုမထိန်နိုင်ဘူးဗျာမှန်ပါပါအိန္ဒြေလုံချုံအောင်ထိန်သိမ့်ဖို့ဆိုတာအခက်ဆုံးအရာကြီးမှန်ပါပါတော်တော်တန်လုံချုံအောင်ထိန်သိမ့်နိုင်ဖို့မလွယ်ဘူးနော်မှန်ပါပါဒါကြောင့်ရှေ့ဆရာတော်ကြီးများတွေဟာအရိယာမဲ့စိုက်မစိုက်ဆိုတာအိန္ဒြေလုံချုံမလုံချုံအဲ့ဒါပဲကြည့်တယ်အိန္ဒြေကိုလုံခြုံမှုရှိမှအဲ့ဒါမှသူတို့ကစနစ်တကျအဲ့ဒီမှာတေချာအခက်ခါပြီးတော့မှအိန္ဒြေလုံခြုံမှအရိယာလို့ဆုံးဖြတ်တာဘုရားဘုရားရှင်လည်းပဲအဲ့ဒီမှာဘုရားဘုရားရှင်တရားဟောတော်မယ်အကျုပ်တရားရရှိရေးအတွက်ဟောတော်မယ်ဆိုရင်ဘုရားဘုရားရှင်ကဘာကိုကြည့်တာလဲဆိုရင်အိန္ဒြေကိုကြည့်တာဘာကိုကြည့်တာလဲဗျာအိန္ဒြေကိုကြည့်တာပါဗျာအဲ့ဒီအိန္ဒြေအနှုတ်အရင်ကိုကြည့်ပြီးတော့ဟောတာဗျာအဲ့တော့အိန္ဒြေနှုတ်နေသေးရင်ဘုရားဘုရားရှင်ကျုပ်တန်းဝင်မဲ့တရားမျိုးကိုမဟုတ်ဘုရားဒီလောကထဲမှာပွင့်လာခဲ့တာ45နှစ်ထဲပဲပွင့်ခွင့်နေခွင့်ရတယ်ဟောရမယ်တရားကဓမ္မခန္ဓာပေါင်း7400ကြီးဆိုတော့ဟောရမယ်တရားကအလွန်များတယ်နေရမယ်အချိန်ကအလွန်တိုတောင်းလိုက်ဒါကြောင့်မလို့အကျိုးမရှိရင်ဘုရားဘုရားဘယ်တော့မှမဟုတ်နော်မကျွတ်တဲ့လူဘယ်တော့မှမကျွတ်ကျွတ်တယ်မကျွတ်ဘူးဆိုတာအိန္ဒြေနှုတာရင့်တာကိုကြည့်တယ်မှန်ပါပါအိန္ဒြေရှင်းပြီဆိုမှဘုရားဘုရားရှင်အနေပြီးအကျွတ်တရားရဖို့အရေးဝိပဿနာလုပ်ပြီးတရားကိုဟောတာနော်မှန်ပါပါကောင်းပြီအဲ့ဒါဆိုအဲ့ဒီဉာဏ်ဒီအိန္ဒြိယဘရောပရိယတိဉာဏ်ဆိုတာအခြားပုဂ္ဂိုလ်တွေမရှိဘူးအမတန်မှဉာဏ်ထက်လာပါတယ်ဆိုတဲ့အရှင်သာရိပုတ္တရာတော်အိန္ဒြိယဘရောပရိယတိဉာဏ်အိန္ဒြိယအနုအရင်ကိုအပြည့်ဝခံမှန်းနေတဲ့စွမ်းအားမရှိဘူးဗုဒ္ဓကြည်သာလည်းကွက်တိမိအောင်သိနိုင်တာနော်မှန်ပါဗျာအိန္ဒြိယပရောပရိယတိဉာဏ်ပြောစမ်းပါလေနော်အိန္ဒြိယအဲ့ဒါကဘုရားရှင်မှတပါးအခြားပြည့်စည်ကဗုဒ္ဓတော်မရှိဘူးဘုရားရှင်ဒီသာလည်းရှိတယ်အိန္ဒြိယအနုအရင်ကိုကွက်တိသိနေတဲ့စွမ်းအားဘုရားရှင်မှာပဲရှိတယ်နော်အဲ့ဒီတော့အိန္ဒြိရှင်းပြီဆိုမှဘုရားရှင်ကနေအဲ့ဒါအကျုပ်တရားရရှိဖို့အရေးအတွက်ဟောတာနော်ကဲကောင်းပြီအဲ့ဒါဆိုရင်သူတော်ကောင်းသူများလောင်းတို့အနေနဲ့အိန္ဒြေလုံချုံအောင်ထိမ့်သိမ်းဆောင်ရှောက်ဖို့ဒီအရေးမကြီးဘူးလားကြည်တာလားဗျပေါ်ပေါ်ဆဆလေးထဲမတွက်ပါနဲ့နော်အိန္ဒြေလုံချုံမှဝိပဿနာဉာဏ်ဖြစ်ခွင့်ရတာဘာလုံချုံမှအိန္ဒြေလုံချုံပါဘုရားရှင်ဟောခဲ့တဲ့တရားဘောဓိဝေခိယတရား38ပါးထဲမှာနံပါတ်1တတိပဋ္ဌာန်4ပါးတတိပဋ္ဌာန်4ပါးတတိကိုပွားမှသမပဋ္ဌာန်4ပါးဆိုတာဖြစ်လာသမပဋ္ဌာန်4ပါးကိုပွားမှအဋ္ဌိပ4ပါးဆိုတာဖြစ်လာအဋ္ဌိပ4ပါးပြည့်စုံမှသာလေအိန္ဒြေ6ပါးလုံခြုံတာအဲ့ဒါကိုဘုရားဘုရားရှင်နေပြီးတော့ဒီအိန္ဒြေနဲ့ဆက်ဆက်ပတ်တဲ့အိန္ဒြိယအိန္ဒြေနဲ့ဆက်ဆက်ပတ်တဲ့အိန္ဒြိယသံဝရသီလကိုဟောပြီးပြီဆိုတဲ့အခါကျတော့တရားမင်းကတို့ဘုရားဘုရားရှင်ကိုနောက်ထပ်ပြီးတော့မှလျှောက်တယ်အဲ့တော့သူလျှောက်တဲ့အရာကိုရှင်ဘုရားသူစိတ်ထဲမှာတန်တရားဖြစ်နေမှာပေါ့နော်ရှင်တော်မြတ်ဘုရားလောကမှာကျင့်တော့ကျင့်နေကြတာပဲသူတော်ကောင်းတရားတွေကျင့်နေကြတယ်အရှင်ဘုရားကျင့်နေကြတာသူတော်မြင်ဘူးနဲ့တူတဲ့တရားမင်းကလေဘသူကိုလျှောက်ပါလဲဗျာမြတ်စွာဘုရားကိုလျှောက်တာနော်မြတ်စွာဘုရားကိုလျှောက်တဲ့အခါမှာဘုံတော်6ဆုံးတကူကောင်းနဲ့ပြည်စုံတော်မူသောမြတ်စွာဘုရားလောကမှာရှိကြတဲ့သူတော်သူမြတ်တွေဟာသူတော်သူမြတ်အားလုံးဟာအဆုံးအမချီအဆုံးအမခံယူတာချင်းတူကြပါသလားမြတ်စွာဘုရားမေးတာနော်မှန်ပါပါဗျာအဆုံးအမခံ
ခံယူတာချင်းတူကြပါသလားမြတ်စွာဘုရားတူသောအဆုံးအမခံယူခြင်းရှိကြပါသလားပေါ့အဲ့ဒါကတစ်ချက်မေးတယ်ဒါထချက်မဆိုအကျေးသွားခဲ့တယ်အဲ့ဒါချုံကြပါဆိုဒီနေ့နဲ့ခင်ပြီးတော့အဲ့တော့နောက်တစ်ခုကဘာလဲဆိုရင်သူတော်သူမြတ်တွေအားလုံးဒီအကျင့်ချင်းဟောတူကြပါသလားမြတ်စွာဘုရားနှစ်ချက်နော်နောက်တစ်ချက်ကဘာလဲဆိုတဲ့အခါဘုံတော်၆ဆောင်တကုကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားအယူဝါဒအယူအဆတွေချင်းဟောသူတော်သူမြတ်လို့အားလုံးဒီအယူအဆချင်းဟောတူကြပါသလားဘယ်နှချက်မေးပြီလဲဗျာသုံးချက်မေးပြီးတဲ့နောက်ဆုံးတစ်ချက်ကြတော့ဘယ်လိုမေးသလဲဆိုတဲ့အခါဘုံတော်၆ဆောင်တကုကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသူတော်သူမြတ်တို့သည်ပန်းတိန်ကိုရောက်တာချင်းဒူညီကြပါသလားဖယားဘယ်နှချက်မေးတာလဲဗျာ၄ချက်မေးတာကိုဘုရားဘုရားရှင်ကသူတော်သူမြတ်လို့ကျင့်နေတယ်အားလုံးဟာမတူဘူးတဲ့အားလုံးဟာတပည့်တညီတယ်မတူအဆုံးအမကိုဘုရားဘုရားရှင်ရဲ့အဆုံးအမကိုလိုက်နာခံပြီးတော့နာခံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်မနာခံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဆုံးအမကိုနာခံတဲ့ပုဂ္ဂိုလ်လည်းရှိတယ်မနာခံတဲ့ပုဂ္ဂိုလ်ဒါဆိုရင်ညီမြရဲ့လားဗျာအားလုံးသောသူတော်သူမြတ်တွေအဆုံးအမခံယူတာချင်းတူပါရဲ့လားဗျာမတူဘူးတရားမဲ့တချို့လိုက်နာတယ်တချို့ကနေအဆုံးအမခံယူတယ်တချို့အဆုံးအမမခံယူဘူးလို့ဒီလိုဘုရားရှင်ကိုတော်မြတ်ကမိတ်ရှိတယ်တကတော့တရားမင်းတချို့ကြတော့အဲ့ဒီမှာအကျင့်ချင်းတူကြတယ်တချို့သူတော်သူမြတ်ကြီးအကျင့်အဲ့ဒီအကျင့်ချင်းမတူကြဘူးတဲ့သူတော်ကောင်းတော့သူတော်ကောင်းပဲနော်ဒါပေမဲ့သူတော်ကောင်းဆိုပေမဲ့လို့ကျင့်တာချင်းတူကြပါရဲ့လားဗျာတူပါဗျာအတူတော့မဟုတ်နော်အဲ့တော့ကျင့်နည်းအမျိုးမျိုးကွဲပြားနေတာကိုဗျတို့ယောဂီဒီနေ့မှာ90လောက်ပဲရှိတာပဲဒါပေမဲ့တချို့ကတော့ကာယ ानु ပါဒနာရှုတယ်တချို့စိတ် ानु ပါဒနာရှုတယ်တချို့ဝေဒနာ ानु ပါဒနာရှုတယ်မကွဲဘူးလားကွဲတာလားဗျာကွဲပါဗျာဒါဆိုကျင့်တာချင်းတူရဲ့လားဗျာမတူဘူးအဲ့ဒီကျင့်တာချင်းမတူကြဘူးတဲ့ဘုရားရှင်ကိုယ်တော်များအားလုံးဟာအတူတူမဟုတ်ဘူးတဲ့တကတော့တရားမင်းအဲ့ဒီမှာအယူအဆချင်းလဲအားလုံးဟာအတူတူကြီးမဟုတ်ဘူးတဲ့အယူအဆချင်းအားလုံးလဲအတူတူမဟုတ်ဘူးအယူအဆတိတ်ကြီးကြည့်တယ်အဲ့ဒါအယူအဆချင်းဟာအားလုံးတပြည့်တညီတည်းမဟုတ်ဘူးတဲ့အယူအဆချင်းတူရလားဗျာမတူဘူးအယူအဆဆိုတာဘာလဲဆိုအတွေးအခေါ်အယူအဆထင်မြင်သုံးသပ်ချက်တွေတချို့ကပြီးပြင်းတယ်တချို့မပြီးပြင်းဘူးပေါ့ဗျာတရားနာတာတော့မှတချို့ကမမိတယ်တချို့မမိဘူးလို့ဆိုတာရှိသလားမရှိဘူးလားဗျာအဲ့ဒါလိုပဲပေါ့ခုလည်းပဲသူ့ရဲ့ခံယူချက်နဲ့သူ့ရဲ့ဆုံးဖြတ်ချက်နဲ့သူ့ရဲ့ယူဆချက်နဲ့အဲ့လိုရှိတာပေါ့အဲ့ဒါတော့တယောက်တစ်မျိုးစီပါဟုတ်လားအားလုံးတူသလားမတူဘူးလားဗျာမတူဘူးတဲ့ဘုရားရှင်ကိုယ်တော်မြတ်ကတကတော့တရားမင်းအဲ့ဒါဆိုရင်အဆုံးရောက်တဲ့ဘန်းတိန်ရှင်းလည်းမတူကြဘူးတဲ့အဆုံးရောက်ပန်းတိန်ချင်းတူကြရလားဗျာမတူတချို့သောတာပတိမဲ့ပဲစိတ်တယ်တချို့သဂရဂါမိမဲ့စိတ်တယ်တချို့အနာဂါမိမဲ့စိတ်တယ်တချို့ယဟန္တာဖြစ်တယ်လို့အရှင်းမကွာဘူးလားဗျာအဲ့ဒါဆိုလို့ရှိရင်အဆုံးရောက်ပန်းတိန်ချင်းတူရလားဗျာမတူဘူးလို့အဲ့ဒါလို့ရှင်းလိုက်တာတရားမင်းသဘောကျသွားပြီဒီမှာနော်အိုးအေးအားလို့ဖြစ်သွားတာထိုင်သဘောကျပေါ့သူစိတ်ထဲမှာဒါတန်လျက်ဖြစ်နေတယ်အားလုံးအတူတူချင်းနေကြပြီမဲ့တချို့ကြတော့ဟိုစိုးစိုးနာတော့ပြောလို့အိန္ဒြေမလုံတဲ့ဟာတွေလေးရှိတာဟုတ်ဗျမှန်ပါပါတချို့ကြတော့အိန္ဒြေလုံကြလေမှန်ပါတချို့ကြတော့ပူတီတကားပြောကြတယ်ပေါ့တချို့ကြတော့လည်းအိန္ဒြေနဲ့တိုက်ခိုင်းနေဒီမှာစင်ကြတလန်းချင်းရှော့ကြတယ်ပေါ့မှန်ပါတူရဲ့လားမှန်ပါအဲ့လိုကွာတာအဲ့လိုကွာတာအဲ့တော့ကွာချတဲ့အခါကျတော့ဒီပေါ့အဲ့ဒီဟာကိုအိုးဒီလူဝေးအချင်းနဲ့ချင်းတော့အတူတူပဲအိန္ဒြေတော့မတူကြဘူးအဲ့ဒါဆိုရင်ဘာတွေဟောတူကြပါမလားစဉ်းစားတာတရားမြဲနော်အဲ့တော့သူ့စိတ်ထဲမှာနာမရမဖြစ်ဘူးလားဖြစ်လားဗျာဖြစ်တော့ဘုရားရှင်ကိုယ်တော်မြတ်ကိုလာရောက်ပြီးလျှောက်တင်တော့ဘုရားရှင်အဖြေမပေးဘူးလားဗျာပေးပါတယ်ပြီးတဲ့အချိန်ကကျတော့အခုမတူတဲ့အချက်ဘယ်နှချက်၄ချက်အဆုံးမခံယူတာချင်းမတူအကျင့်မြတ်ကျင့်တာချင်းမတူအယူအဆချင်းမတူပန်းတင်ရောက်တာချင်းလည်းမတူဗျာအဲ့ဒါဆိုမတူဘူးဆိုတဲ့အခါကျတော့ထပ်လျှောက်ပြန်တယ်တော့
ရှင်ဖေဟာအဲ့ဒါလို့မတူရချင်းဟာဘာကြောင့်များပါလဲဖေဟာရှောက်တယ်နော်ဘာကြောင့်မတူတာလဲလေစဉ်းစားစရာတို့ယောဂီတွေကဘိုးစဉ်းစားဖို့ခေါ်တယ်တရားမင်းတဲ့ဘိုးစဉ်းစားဖို့ခေါ်တယ်တို့အရှောက်ထဲမှာနေရတာကိုဗျမှန်ပါပါဗျာတရားမင်းကတုံးနေဆိုင်ရှင်းသေးတယ်သူမှစီးပွားရေးပြဿနာမရှိဘူးစီးပွားရေးပြဿနာမရှိဘူးနတ်ပြဿနာတော့သူတို့မှရှိတယ်နတ်ပြဿနာတော့ရှိတယ်သူနဲ့သူကဘာအတူရနဲ့သူနဲ့စိတ်ခင်းရသေးတယ်နော်အဲ့တော့နတ်ပြဿနာတော့ရှိတယ်တို့လူငွေပြဿနာရှိတယ်လို့ပေါ့သူတို့လည်းနတ်ပြဿနာရှိတယ်ရှိတာဘောလောဘဒေါသမောဟမှာမကုန်သေးသေးကလာပါလုံးတော့ပင်နေရနေနေပဲဘုံဝဲရောက်ပြဿနာတော့ရှိတယ်ဟုတ်ပါပဲဟုတ်လားမဟုတ်လားဟုတ်ပါတယ်ပြဿနာမှသမျှဘယ်ကလာတာလဲလို့မေးရင်ခိရိတာနေလားဘယ်နေလာတာလဲခိရိတာပြဿနာအလုံးရှင်းပြဿနာအလုံးရှင်းအတိအနေလဲရှင်းသွားတာပြဿနာအလုံးကင်းနေဆိုရင်ခိရိတာကင်းရင်ပြဿနာအလုံးကင်းတယ်ပြောကြပါတော့ခိရိတာအလုံးဟောအဲ့ဒါဆိုရင်ခိရိတာအလုံးကင်းသွားတဲ့လူတွေဘယ်သူတွေတော့ရဟန္တာကြီးရဟန္တာအရှင်မြတ်အချင်းချင်းရန်တွေ့တယ်လို့ကြားဖို့လားကြားပါဗျာအနည်းခုံဖြစ်တယ်လို့ကြားဖို့လားကြားပါဗျာရဟန္တာကြီးယုံရောကရောကြားဖို့လားကြားပါဗျာရှင်းလာပဲအဲ့ဒါနော်ဘာလို့ယုံကမရောက်တော့တာလဲဆိုပြဿနာမတက်တော့လို့ပေါ့ပြဿနာဘာလို့မတက်တော့တာလဲဆိုတဲ့အခါကျတော့ကိလေသာမရှိတော့လို့ဒါဆိုကိလေသာရှိနေသေးသေးကာလပတ်လုံးပြဿနာကြားထဲမှာပြဿနာတော့ခဏခဏတက်နေအောင်ပါဟုတ်လားမဟုတ်လားအခုနတ်ပြည်မှာတရားမင်းလည်းပဲသူကလူပြဿနာမရှိဘူးနတ်ပြဿနာရှိတယ်နတ်ပြဿနာရှိတယ်အဲ့ဒါကြောင့်ပြဿနာရှိတော့အဲ့ဒီမှာသူကစဉ်းစားတော့တွေးခေါ်တာပေါ့ပြဿနာမျိုးမျိုးကြတယ်ဒါပေမဲ့တုံးနေတိုင်းတရားမင်းဟာစီးပွားရေးပြဿနာမရှိလို့မရှင်းလို့ရှင်းလာဗျာအဲကြောင့်သူကသူတော့မရှင်းတဲ့အတွက်ဘူပြီးစဉ်းစားမှာနော်ကဲသူစဉ်းစားလို့အခုဘုရားရှင်ကိုမေးပြီဗျာမေးချောင်းရှင်တော်မြတ်ဘုရားအဲ့ဒီလိုမတူညီကြတာဘာကြောင့်မတူညီကြတာလဲမေးတတ်တယ်နော်ဘုရားဘုရားရှင်ကနေပြီးဖြေပေးလိုက်တာကဓာတ်ချင်းမတူလို့တဲ့ဘာချင်းမတူတာလဲဗျာဓာတ်ခံချင်းမတူဘူးပေါ့ပါရမီဓာတ်ခံချင်းမတူတချို့နည်းနည်းပဲတို့တော်များများရှိတယ်တချို့အများကြီးရှိတယ်အဲ့လိုပေါ့အဲ့တော့ဓာတ်ခံမတူရင်ဘာလဲဆိုအယူဝါဒချင်းမတူဘာချင်းမတူတာလဲအယူဝါဒချင်းမတူအငြိမ်ခုံဖြစ်ချမှာအမှန်ပဲအဲ့တော့ဘာလဲဆိုလို့ရှိရင်အဲ့တော့တရားမင်းကတိကသာမေးတယ်ဗျအဲ့ဒီဓာတ်ခံမတူဘူးဆိုရင်ဓာတ်ခံမတူလို့ဆိုဘာကြောင့်မတူတာလဲထမ်းမေးဗျနော်အယူအဆတွေအယူဝါဒတွေမတူလို့မြတ်စွာဘုရားအမိန့်ရှိတာအဲ့မှာအများအားဖြင့်လောကထဲမှာရှိကြတဲ့ပုဂ္ဂိုလ်သတ္တဝါတို့သည်သူထင်မြင်ယူဆထားတဲ့အရာကိုမှသူအမှန်လို့ယူတယ်တဲ့သူအတွေးခေါ်နေမတည်းမမှန်ဘူးလို့ယူတယ်တဲ့ဘုရားရှင်ကတော့မြတ်ကဟောတာဥစဉ်ဟောတာမဟုတ်နော်အဲ့လိုဆိုတဲ့အခါကျတော့များသောအားဖြင့်ပါပဲကမ္ဘာလောကမှာရှိကြတဲ့လူသားအလုံးကိလေသာထူပြောကြတဲ့လူသားအလုံးတွေညှိပြီးမနေနိုင်ကြဘူးသူအတွေ့ခေါ်သူအယူဆမှသူအမှန်ဆိုပြီးတော့ငါသည်သာလျှင်အမှန်အဲ့လိုယူဆကြတာများတယ်နော်ကိုလူသေးတယ်ငါအယူဆမမှန်သေးဘူးပြုပြင်ဖို့လိုသေးတယ်စောင့်ရှောက်ဖို့လိုသေးတယ်အယူဆအတွေ့ခေါ်တွေမှန်အောင်ကြိုးစားဖို့လိုသေးတယ်လို့လူသေးတယ်လို့ပြီးတဲ့လူကနေတယ်ဗျဟာကိုနဲ့ကြည်နှံ့နေတာကိုရှိတဲ့အတိလေးနဲ့ကြည်နှံ့နေတဲ့လူကများတယ်ကမ္ဘာလောကကြီးအဲ့ဒါကြောင့်မတိုးထက်ချတာနော်မတိုးတက်ရချင်းအကြောင်းကဘာလဲရှိတာလေးနဲ့ကြည်နှံ့နေလို့အတိလေးနည်းနည်းလေးကိုအများကြီးထင်ပြီးကိုအတိလေးနဲ့ကိုကြည်နှံ့တယ်ဘယ်တော့မှတိုးတက်မှုမရှိဘူးဟုတ်ကလားမဟုတ်လားဟုတ်ပါရဲ့အဲ့ဒါတော့သူများမဟုတ်ပါဘူးတို့ကတော့သူများထက်ဆိုးတယ်မာနိုင်ပြောမယ်ဒီမှာဝန်ခံပြီးပြောကိုယူဆမှကိုပဲငယ်တော့ဆိုဦးစင်းဆိုရင်ကိုတွေးခေါ်ယူဆတာမဟုတ်တာတော့မလောက်တာတော့အမှန်ပဲမလောက်ရဘူးကြောက်တယ်ရှစ်တယ်ကောင်းတာတော့လောက်တယ်အဲ့ဒါကောင်းရင်ထင်လို့လောက်တဲ့အလုပ်တွေပြစ်ကင်းအကျိုးရှိမှန်ကန်ကောင်းမြတ်တဲ့အလုပ်တွေကိုလုပ်တော့မယ်ဆိုရင်မလောက်ခင်စဉ်းစားတယ်လောက်လို့အကျိုးရှိတယ်လို့ထင်ကိုယ်စိတ်ထဲကထင်ထားရင်ပေါ့တခါယူစားရွှေမှန်ပါဗျာမှန်တာတော့ထားလို့နော်ကိုယ်စိတ်ထဲကထင်ထားပြီဆိုရင်အဲ့ဒီထင်ထားတဲ့အရာကိုဆုံးဖြတ်ချက်ချပလိုက်ပြီဆိုရင်ဘယ်သူပြောမရတော့ဘူးမှန်ပါတကယ်ချင်းပြောလဲတကယ်ချင်းတားလဲမရဘူးစွတ်လောက်တာပဲမှန်ပါမိဘဆွေမျိုးတွေတားလဲမရဘူးစွတ်လောက်တာပဲမိဘတားတော့မရဘူးရ
မိဘတားလို့သာရရင်လည်းသင်္ကန်းဟောလာခွင့်ရှိမှာမဟုတ်ဘူးဟုတ်လားတားလေးတယောက်တည်းရှိတာဖြစ်လို့ဒါအချစ်လို့မေးအမေဆိုသင်္ကန်းကိုပိတ်မှု3 နှစ်ခွင့်တော့လာဗျအမှန်တိုင်းပြောအမေရှိပဲလဲညာလဲနဲ့အဲ့ဒါခဏလေးနေမှာပဲဆိုပြီးတော့အမေကပေးပို့လိုက်တာ3 လဆိုပြီးနေလိုက်တာအခုအနှစ်30ပြည့်တော့မှာနှစ်30ပြည့်တော့မှာအဲ့ဒါပါလားဒါပြီးသွားပြီပေါ့စပယ်ဖြူပြီးကိုကွာသွားရည်ရည်နေဖြစ်ပြီးအိုပြီးသွားကျိုးပြီအဲ့လိုဆိုတဲ့အခါကျတော့အစွတ်လောက်တာပေါ့နော်မှန်ပါဗျာဘသူတတ်တာမရဘူးရှာသမတားလည်းမရဘူးဆွေမျိုးမိဘတားလည်းမရဘူးစွတ်တော့အဲ့တော့တစွတ်ထိုးတပေါ့ထိုးပေါ့ကိုအယူမကိုမှန်တယ်လို့ယူစားတယ်ပေါ့မှန်ပါဒါနဲ့မားခဲ့တာတပုံတော်ကြီးနော်မားခဲ့တာအများကြီးကိုမှန်တယ်ထင်ပြီးအရန်ကရောလောက်ခဲ့တယ်အမားအကြီးတွေ့တယ်တွေ့ခါမှသိတာပေါ့တဆုတ်ထိုးသမားဟုတ်တွေ့ခါမှအဲ့ဒါတွေ့နေကြိုက်မှပြီးခံလာဘသူရှိမှကူညီမတော့သူရှိမှကူညီမတော့မာနလည်းကြီးသလားမမေ့နဲ့ကိုလိုကြီးတဲ့လူတော့မရှိဘူးနဲ့တူတယ်အဲ့ဒါဆိုတော့အဲ့ဒါဘုရားရှင်ဟောတဲ့ခုအယူဆမှကိုမှန်တယ်လို့ယူဆထားတဲ့အရာကိုပြောနေတာနော်မှန်ပါပါတိတ်ချင်းကြက်တယ်ဗျအဲ့ဒါမျိုးမလွတ်လပ်ဘူးကိုအယူဆမှကိုမှန်တယ်လို့ထင်မြင်ယူဆထားတဲ့အဲ့ဒီအယူဆကြီးဟာအမှမတွေ့ခင်တော့အဟုတ်တယ်လို့ပဲအမှတွေ့လာပြီဆိုရင်ဘယ်သူမှအာကိုစရာမရှိဘူးဘယ်သူမှအချမ်းညာသွားတောင်းစရာမရှိဘူးကိုဖြစ်ကိုခံမယ်ဟုတ်သလားမဟုတ်လားဟုတ်ပါဗျာအဲ့တော့ဦးဇင်းတို့ဆိုရင်အမှန်တိုင်းပြောရရင်တော့မိဘစကားလဲမှန်တယ်ချင်းနားထောင်တာပေါ့မနားထောင်သိမ့်ဘူးလို့ထင်နားဦးထောင်ရှင်းအောင်ပြောရင်တော့အဲ့လိုဆိုတော့မတ်တတ်တယ်ပေါ့မမတ်တတ်ဘူးလားမတ်တတ်တာလားမတ်တတ်ပါဗျာဆရာသမားတွေလည်းထုံနေဒီစားပဲအဲ့ဒါသူတို့ဆရာတစ်ခါတည်းဆရာသမားတော့တက်ဝေးဖမ်းတာပလော့ဆိုးတွေတို့ဒီနေ့ဒီဆရာသမားလည်းအဆုံးပဲခါရတာပဲဦးဇင်းဒါပေမဲ့ဝမ်းနေနေတဲ့လူတော့မဟုတ်ဘူးကောင်းတာလောက်ဟုတ်တာချမ်းမှန်တာပြောကိုလှုပ်တဲ့အလုပ်အကျိုးရှိသလားမရှိဘူးလားအပြစ်ကင်းသလားမကင်းဘူးလားမှန်ကန်လားမမှန်ဘူးလားဒီတော့ခုနဲ့စစ်တယ်အကျိုးရှိမှန်ကန်ကောင်းမြတ်တဲ့အလုပ်လုပ်တဲ့ဟဲ့ဆိုစွတ်လောက်တာပဲဟုတ်လက်တီရှာလေးအဆုံးမတော့ဦးစင်းခံယူတယ်ငယ်လေးကလက်တီရှာတော့စာအုပ်ကြည့်တယ်ဝဏိတဆိုတော့သူတပည့်တယောက်ရှိတယ်ဝဏိတဆိုတာသူကအဲ့ဒါအလောက်လောက်တာပြောဤနေလောက်တာပြောဤနေလောက်စာရေးလည်းပြောညံတရားဟောလဲအင်းညောင်းလောက်နေတာပေါ့လက်တီရှာတော့လုံးဝမကြိုက်ဘူးဟဲ့ဝဏိတအလောက်လောက်တယ်ဆိုတာကွာအလောက်လောက်တယ်ဆိုတာကွာအဲ့ဒီမှာမလောက်ခင်ဆက်စားညံမမီသေးဘူးဆိုရင်ဟိုညံမီလောက်တဲ့ဆရာသမားတွေရဲ့အရှိမအချမ်းညံယူသူဆုံးမတာနော်အချမ်းညံယူအဖက်ဖက်ကနေကိုလုံနေသလားမလုံနိုင်ဘူးလားသုံးသပ်ကြည့်ပြီးတော့သုံးသပ်အောင်နဲ့မပြီးနဲ့လုံတဲ့ဟဲ့ဆိုဆုံးဖြတ်ချက်ချပလိုက်အောင်ဆုံးဖြတ်ချက်ချပြီးပြီဆိုရင်လုံးမလိမ့်မယ်လို့ဆိုတယ်မိုင်းဆက်လို့ထားမမယ်လို့ဆိုတယ်ဆယ်လုံးမှန်ပါလိမ့်မယ်လို့ဆိုတယ်လက်တီရှာတို့အဆုံးမနော်အဲ့တော့ဦးဇင်းတို့ကတော့အဲ့ဒါလိုက်နာတယ်မှားတာပဲအဟုတ်မှားတာပဲဦးဇင်းတို့ဆိုရင်မှားတာမှဟိုခဏလေးပြုံးပြပါလေပြည်နယ်သံဃာနယ်ကဆရာတော်ကြီးတို့မှတက်ပြီးဆော်တာဗျာဆော်တဲ့အခါကျတော့ခုအင်အားဘာမှမရှိဘဲနဲ့သတ်တဲ့ဆော်ဝက်ဆော်ပလိုက်လာတာပေါ့ရှင်းတာပဲဟာလားအဲ့ဒီအချိန်ကျမှဦးလေးနဲ့ကျိုးသွားတာမာနလေးကျိုးသွားတာဟိုကဆရာတော်ကပညာသားပါပါနဲ့ဆုံးမလိုက်တာကိုနင်လည်းငါလားအဲ့လိုမဟုတ်ဘူးပညာသားပါပါလေးနဲ့ဆုံးမလိုက်တာအဲ့ဒီသာဘုံနာတယ်ဗျဘလို့နာလဲဆိုမျက်ရည်ထွေအောင်တောင်းပါလားမျက်ရည်ကိုကြားအောင်တောင်းပါလေဖူးတာဆရာတော်ဖေရဆိုပြီးတော့မျက်ရည်တော်ကြားအဲ့လောက်ထိကြောင်မားခဲ့ဖူးတာအဲ့ဒါဘာလို့လဲဆိုကိုအယူဆမှာကိုမှန်တယ်လို့ယူဆလို့နော်ပါတယ်တော့ကိုအယူဆမှာကိုမှန်တယ်လို့ယူဆတယ်သူများယူဆမမှန်ဘူးပေါ့နောက်ဆုံးကြတော့မမှန်ဘူးလားမှားတာလားဗျာလောကထဲမှာလူတွေကတော့အနေအများတော့မာတကြစမြဲပဲဒါပေမဲ့အဲ့လိုကြီးကျယ်မားဖို့တော့မသိဘူးပေါ့ဗျာဒါပေမဲ့ပြင်ခွင့်ရလို့တော်သေးတယ်နော်ဟေးဒါပေမဲ့မာမန်သိရင်ပြင်ဖို့ဝင်မလေးရဘူးဦးဇင်းတော့ကိုမသိလို့လောက်တာကိုဘက်ကမားသွားပြီဆိုရင်တော့ဟာမမောင်းလားမားရင်လားသိတယ်မားပြီဆိုရင်အော်နေလို့မရဘူး
အဲ့ဒီလိုဆရာတော်ကြီးမပြောနဲ့ကိုရင်လေးတော်မှကိုပြောမှဆိုမှရှင်တောင်းပါမှနေလို့ရတယ်ဗျာမတောင်းပါဘူးဆိုရင်ထဲမှာပူပြီးတော့အဲ့လိုဖြစ်ဖို့ပဲအဲ့လိုဆိုတော့အကယ်၍ကိုမားမှန်းသိနေဝန်ချဖို့ဝန်မလေးဘူးအမြဲတမ်းဝန်ချဖို့ဝန်မလေးဘူးအဲ့ဒီချိန်ကျတော့လေမာနကအကုန်ချနေတယ်အမှန်ဖြစ်တဲ့နဘောအဲ့ဒါလေဟုတ်သလားမဟုတ်လားဘဝကိုလွတ်လပ်အောင်ငြိမ်းချမ်းအောင်နေတတ်သူတိုင်းဟာမနေ့တုန်းကပြောခဲ့ပြီညှိပြီးနေတတ်မှလွတ်လပ်မယ်ပြောသမှာတော့ညှိပြီးနေတတ်မှညှိပြီးနေတတ်မယ်ညှိတယ်ဆိုတာမနေ့ခင်ကပြောခဲ့ပြီဘာနဲ့မှညှိလို့ရတာလဲဉာဏ်နဲ့မှညှိလို့ရပြောသမှာလေနော်ဉာဏ်မရှိညှိလို့ရမှာလားဗျာဒါဆိုဘဝမှာအရေးကြီးဆုံးတော့အချက်ပါလေဉာဏ်အခုကိုအယူဆမှာကိုမှန်တယ်ဆိုတဲ့ဟာညာလားတိုက်ထီလားအဲ့ဒါကိုပြောချင်တာတိုက်ထီဒီတမာဒိဋ္ဌိရဲ့ဆန့်ကျင်ဘက်ပြောသမှာလေတမာဒိဋ္ဌိရဲ့ငါအယူဆမှာငါမှန်တယ်ဆိုငါဆိုကြတဲ့ကဒါတိုက်ထီပဲဘာတိုက်ထီလဲဆိုတက္ကရာတိုက်ထီငါဆိုတဲ့အဲ့ဒီဟာကိုလောကမှာအသုံးများတာကအတ္တပြောစမ်းမလို့ငါယူဆငါအတွေးခေါ်မှငါမှန်တယ်လို့ယူဆအတွေးခေါ်တတ်တယ်အဲ့ဒီအတွေးခေါ်မျိုးသည်တိုက်ကျင်းသွားတာပေါင်တိုက်ကျင်းသွားတာပေါင်တိုက်ကျင်းသွားတော့ငါအတွက်ငါကောင်းစားရေးအတွက်ပဲနားလေတော့တယ်အများကောင်းစားရေးအတွက်နားမလေတော့ဘူးအများကောင်းစားရေးမှထဲမတွက်တတ်ဘူးဆိုရင်ကိုယ့်အတွက်ပေါင်ကျင်းသွားတယ်အတ္တကြီးတဲ့လူกว่าဒီကောင်တဖြည်းဖြည်းကောင်းတဲ့မိတ်ဆွေတွေဆောက်ခွာသွားတာကောင်းတဲ့ငွေချင်းတွေဆောက်ခွာသွားတာတဖြည်းဖြည်းနဲ့နေချင်းသွားတယ်အဲ့ဒီအတ္တအယူရှိကြတဲ့ငါအယူမှငါမှန်တယ်လို့ယူဆထားတဲ့ပုဂ္ဂိုလ်ဟာလည်းတဖြည်းဖြည်းနဲ့ဘာဖြစ်သွားသလဲကျဉ်ကျပ်သွားတယ်ဘာဖြစ်သွားတယ်လဲဗျကျဉ်ကျပ်မလွတ်လပ်တော့ဘူးတဖြည်းဖြည်းကြုံသွားတာကိုယ်ကကျဉ်သွားတာထုံးဦးလို့ပဲကိုယ်ရတယ်မှနောက်ကထုံးဦးလို့ပဲအရင်ခေတ်တုန်းကကိုယ်ရတယ်မှပြောတာပါဒီနေ့ခေတ်ကိုယ်ရတယ်မှထုံးဦးကိုမရှိတော့ထုံးဦးကြည့်ဗလားအစားတုန်းကအဝအကျယ်ကြီးပဲနောက်ကျတော့ထုံးနေပေလိုက်ရင်အဲ့မှာတောက်လိုက်တခါမွေလိုက်ထုံးနေကင်ပူရင်အဲ့မှာတောက်လိုက်နဲ့နောက်ကျအပေါကအကျယ်ကနေကျင်းတော့ကြအဲ့တော့ကတိကတာထိုးတယ်ကျေသွားသလားကျင်းသွားသလားဗျာကျင်းလွတ်လပ်သေးရဲ့လားမလွတ်လိုက်ငြိမ်းချမ်းမှုရပါမလားငြိမ်းချမ်းမှုဆိုတာလွတ်လပ်မှုရှိမှငြိမ်းချမ်းတာလွတ်လပ်မှုမရှိရင်ငြိမ်းချမ်းပါမလားဗျာငြိမ်းချမ်းပါအဲ့ဒါဆိုရင်လွတ်လပ်အောင်နေတတ်ဖို့အရေးမကြီးဘူးလားကြီးပါတယ်အေးငါအယူမှငါမှန်တယ်လို့ယူဆလို့မရဘူးနော်မိမိယူဆထားတဲ့အယူဆဒီပညာရှိတွေလက်ခံလားမလက်ခံဘူးလားဆရာတွေအကျိုးရှိသလားမရှိဘူးလားလက်တွေ့မှာအသုံးချလို့မရလားမရဘူးလားဒါကြည့်စီရမယ်ကိုဟာကိုမနေုံနဲ့မပြီးဘူးဟုတ်လားအားလုံးကမှန်တယ်လို့ဆိုမှအမှန်လို့ယူလို့ရတယ်ကိုယူဆထားတာလေးတော့မှန်တယ်လို့ယူဆိုင်ကိုင်မချင်းလားဗျာချင်းပါဗျာပေါင်မချင်းလားဗျာချင်းပါဗျာချင်းကြတယ်တိုက်ချင်းကြတယ်အဲ့ဒါအတ္တလို့ခေါ်တယ်ဘာလို့ခေါ်တာလဲဗျာဟိုအတ္တကမှယူမဟုတ်ဘူးအတ္တဝါဒုပဒံဘာလဲတော့ဥပဒံငါအယူမှငါမှန်တယ်ငါအယူမှငါမှန်တယ်လို့ယူဆွဲတာအဲ့ဒါအတ္တဝါဒုပဒံအဲ့ဒီအတ္တဝါဒုပဒံကြီးရှိနေတဲ့အတွက်ကြောင့်လည်းပဲလောကမှာရှိကြတဲ့လူသားတွေဟာတူညီမှုမရှိဘဲဖြစ်နေတယ်တဲ့တတ်ချင်းမတူတာအဲ့ဒီအတွေ့ခေါ်ယူဆမတူလို့တတ်ချင်းမတူတာဘာမတူလို့လဲတွေးခေါ်အယူဆချင်းမတူလို့အဲ့ဒါဆိုပေါင်းစားလို့ရပါမလားရပါဘူးတူမှပေါင်းလို့ရတာနော်မတူရင်ပေါင်းလို့ရမလားမတူတဲ့အရာတစ်ခုသွားပေါင်းကြည့်ပဋိပက္ခဖြစ်လာတယ်ဗျပူကြည့်ဖြစ်လာတယ်ရန်တွေးလာတယ်စကားများလာတယ်ဟုတ်လားဒါဆိုရင်တို့ယောဂီသူတော်ကောင်းအပေါင်းတို့ကဒီနေ့တူညီတဲ့အချက်တစ်ခုမရှိဘူးလားရှိပါဘူးအဲ့ဒါဘာလို့တရားသိချင်းပြောကြပါလေတော့တရားသိချင်းအကောသိချင်းလားဟာသိချင်းနဲ့မပြောတဲ့လူမသိချင်းလို့နေပါပေါ့ဟောဤထွက်လာမဆိုသေးဘူးကဲကောင်းပြီအဲ့ဒါဆိုရင်ဘုရားဘုရားရှင်ကနေပြီးအခုဖြေလိုက်တာတရားမင်းမေးတဲ့အမေကိုဖြေလိုက်တာအဲ့ဒါဘယ်လိုလဲဘာချွန်လို့အဆုံးအမခံယူတာချင်းမတူအကျင့်ချင်းမတူနောက်ပြီးတော့အယူအဆချင်းမတူနောက်ပြီးတော့ပန်းနေရောက်တာချင်းမတူတာဘာကြောင့်လဲ
ချင်းမတူလို့ပြောစမ်းပါလေနော်ငါအဲ့ဒီဓာတ်ကဘာလဲဆိုငါအယူဆမှာငါမှန်တယ်လို့ယူဆထားလို့အများနဲ့မညှိနိုင်နိုင်လို့ညှိယူနေတဲ့ဆွမ်းအားမရှိလို့ဘာမရှိလို့ပါလဲဗျာအဲ့ဒါကြောင့်အရာအလုံးမတူကြတာဘုရားရှင်ဟောတာတိတ်ရှင်းတယ်နော်မရှင်းလားရှင်းလားကဲကောင်းပြီအဲ့ဒါဆိုရင်တရားမင်းကဘာထမေးသလဲဆိုတဲ့အခါကျတော့တရားမင်းကမြတ်စွာဘုရားရှင်ကိုတော်မြတ်ကိုအဲ့ဒါမေးပြီးတဲ့အခါကျတော့သူတော်သူမြတ်တွေကျင့်နေကြတယ်အကျင့်ကိုထပြီးတော့မှအဲ့ဒီမှာအကုန်လုံးကျင့်နေကြတဲ့အားအဆုံးရောက်ခြင်းရှိမရှိမေးတယ်နော်ပါရှိမရှိအဆုံးရောက်ခြင်းမေးပါတယ်စောစောကဒူတာမဒူတာမေးတာနော်အခုကရှိတာမရှိတာမေးတာအဆုံးရောက်ခြင်းရှိမရှိယောဂကုန်ခြင်းရှိမရှိထမေးတယ်မြတ်စွာဘုရားနော်ဘုံတော်၆ဆုံးတကုကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားလောကမှာလွတ်မြောက်ရေးကျင့်စဉ်ကိုကျင့်နေကြတယ်သူတော်သူမြတ်အားလုံးတို့သည်အဆုံးရောက်ခြင်းအကုန်လုံးသည်အဆုံးရောက်ခြင်းရှိကြပါသလားမြတ်စွာဘုရားဒီလိုမေးတယ်ပေါ့ယောဂအားလုံးသောသူတော်သူမြတ်တို့သည်ယောဂဂုံခြင်းအကုန်လုံးသည်ယောဂဂုံခြင်းရှိကြပါသလားမြတ်စွာဘုရားအဲ့လိုပေါ့အားလုံးသောသူတော်သူမြတ်တို့သည်အဆုံးပန်းတင်ကိုမျက်မှောက်ပြုခြင်းရှိကြပါသလားမြတ်စွာဘုရားဒီလိုထမေးတယ်နော်မေးတဲ့အချိန်ကကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကနေပြီးတော့မှဒီမှာအဖြေပေးတယ်ဘလို့အဖြေပေးသလဲဆိုတဲ့အခါကျတော့အဆုံးကိုအကုန်လုံးယော့ကြတာမဟုတ်ဘူးတဲ့ယောဂကုံမှအဆုံးရောက်တာတဲ့ယောဂကုံနဲ့သူမှအဆုံးရောက်တာဒါရှင်းပါနော်ဗါတယ်တော့ယောဂကုံသူမှအဆုံးရောက်တယ်အဲ့ဒီယောဂဘာလဲဆိုရင်ကာမယောဂဘဝယောဂဒိဋ္ဌိယောဂအဝိဇ္ဇာယောဂဒါထပ်ချက်ခွန်မနေ့ခဏခင်ထီသွားအောင်မရမှာပဲယောဂ၄ပါးယောဂဘယ်နှပါလဲဗျာတရားမေးတဲ့အချက်တွေလိုက်ကောင်းတာဗျာဒီတက္ကပညာတော့ဦးဇင်းကဟောမယ်လို့လဲစကူးမရှိဘူးဒီနေ့ရောက်ကြမှာဘယ်လိုဟောဖြစ်တယ်လဲမသိဘူးအခုမှဟောကြည့်တာတော်တော်နဲ့တယ်နော်အဲ့လိုဆိုတော့အနှစ်သာရပါတယ်ဟောဗျာယောဂကုံမှအဆုံးရောက်မယ်ပြောစမ်းပါလေနော်အဆုံးဆိုတာဘာလဲဆိုနိဗ္ဗာန်ပေါ့အဆုံးဆိုတဲ့နိဗ္ဗာန်ကိုရောက်မယ်ယောဂကုံမှယောဂသည်ကာမယောဂဘဝယောဂဒိဋ္ဌိယောဂအဝိဇ္ဇာယောဂကာမယောဂဘဝယောဂဟာတဏှာကိုပြောတာနောက်ပြီးတော့မှဘာလဲဆိုရင်ဒိဋ္ဌိယောဂအဲ့ဒါဒိဋ္ဌိပေါ့နောက်ပြီးတော့အဝိဇ္ဇာယောဂအဲ့ဒါကြတော့ဘာလဲဆိုလို့ရှိရင်ဒီ၃ခုကိုယောဂ၃ခုပဲရှိတော့တယ်တူရပေါင်းလိုက်တော့ကာမောကဘဝကဆိုတဲ့ဟာကအဲ့ဒါကဘာလဲတဏှာတစ်လုံးရတယ်ဘာရတာလဲဗျာဒိဋ္ဌောကကတော့ဒိဋ္ဌိဝိဇ္ဇောကဝိဇ္ဇာနော်ဒါဆိုရင်တဏှာဒိဋ္ဌိဝိဇ္ဇာပြောကြည့်စမ်းဗျာတဏှာဆိုတာမရသေးတာကိုလူရှင်တာရပြီးသားအရာကိုနှစ်သက်တာသိရှိထားတာနော်ညစ်ကတ်တာတွေ့တာအဲ့ဒါတဏှာရဲ့ဆွမ်းအပတ္တိပဲဘာလို့လူရှင်တာလဲဆိုအာယုံ၅ပါးကာမဂုဏ်တရားကိုလူရှင်တာပဲမိမိဘဝကိုထပ်လူရှင်တာပဲနှစ်ခုလူရှင်တာပေါ့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ဆက်ဆက်ပြီးတော့မလူရှင်လားလူရှင်တာလားဗျာလူရှင်ပါဗျာအာယုံ၅ပါးကာမဂုဏ်တရားဆိုတာကအရှင်ကောင်းကောင်းလူရှင်နေလူရှင်လို့အိမ်တိုင်းမှာ TV ကြီးဝယ်ထားကြတယ်ဟုတ်တယ်လားမဟုတ်လားဘာရှိလို့ဝယ်ထားကြတာလဲတဏှာရှိလို့ဘယ်သူရှိလို့တဏှာရှိလို့ပါဗျာနေတန်းတောင်းဆိုနေတာနေလို့တော့မှဝယ်ပေးအောင်လို့ TV မှမြင်လေTV နေလေရချင်လို့ဝယ်ပေးပါအောင်ခလေးတကယ်တော့တပူပူလိုက်ပြီးတော့အမေပူစားတယ်လို့ပဲအတွင်းထဲမှာရှိတဲ့တဏှာလည်းပဲအဲ့ဒီဟာဘာလို့လဲဆိုပူစားနေတာစီးတဲ့ရောအဝလေးလာနေလည်းပဲဝယ်ပေးပါအောင် TV လာနေလည်းဝယ်ပေးပါအောင်ဆိုင်ကြီးလာလေးနေလည်းဝယ်ပေးပါအောင်
ဝယ်ပေးပါဦးအမကားလေးများလာလာလေးနေလဲအမရချင်တာလူချင်တာလို့ပူစားတာအဲ့ဒါကိုတို့တို့ရတဏပူစားမှမသိဘူးဗျာငါရချင်တယ်ဟောပါတယ်တော့ငါရချင်တယ်ရှိမှဘသူခန္ဓာတော့ဒိဋ္ဌိဘသူခန္ဓာလဲဗျာရှိမှဒိဋ္ဌိကအခွဲအခါပေးထားတာကြည့်အမတဏှာကိုမြင်ခွင့်မရအောင်တဏှာရဲ့ကိုယ်ရံတော်တတ်မှုဒိဋ္ဌိရသူ့မြင်ခွင့်မရအောင်ရှိရစပိုင်ရှိကကွယ်ထားတာကိုယ်ရံတော်တတ်မှုလေးပေါ့သူတဏှာရဲ့ကိုယ်ရံတော်ကဘာတူလဲဗျာဒိဋ္ဌိရပါတယ်တော့ငါဟောလူချင်းတယ်ဘာသူလူချင်းတာလဲငါလူချင်းတာဟောဒိဋ္ဌိအတိုင်းတွေ့လားငါလူချင်းတယ်ငါရချင်းတယ်ငါသွားချင်းတယ်ငါလာချင်းတယ်ငါကောင်းစားချင်းတယ်ငါကောင်းမြင်ချင်းတယ်ငါကောင်းအတန်ကြားချင်းတယ်အမတချင်းတိုင်းကောင်းနားထောင်ချင်းငါနားထောင်ချင်းမင်းငါနားထောင်ချင်းလားတဏှာနားထောင်ချင်းလားအတဏှာကနားထောင်ချင်းနာဗျနားထောင်ချင်းတယ်လို့အဲ့ဒီတချင်းခွေကောင်းလေးနားထောင်ပေးပါအောင်ဒီလိုပေါ့ဘုန်းကြီးတရားခွေကြတော့နားထောင်ချင်ဘူးသူနဲ့ဆန့်ကျင်ဖဲကိုတရားနားထောင်ပလိုက်သူထွက်ပြေးရမှာပေါ့ဟိုကအတန်ကောင်းလေးနဲ့နားထောင်တချင်းလေးနဲ့အမကောင်းသူကြိုက်တဲ့တချင်းဆိုတကောင်လုံးတော့တဏှာဆွဲခါပဲဒုက္ခတော့လိုက်နှုံးတာတုံကွန်တော့မှချီထော်ရရောလက်ရောဟိုချီထော်ရသူများကျမှတော့ချီထော်ပဲနှုံးတာပေါ့ဒီရောထဲဆိုလက်တော့လိုက်ပြောသေးဘယ်သူခိုင်းမလဲတဏှာလူချင်းနဲ့ဟာဝယ်ပေးပါဦးတက္ကမတယောက်ခင်းတဲ့တက္ကမတယောက်ရှိတယ်ဗျူကြီးတဲ့40ကျော်နေစိုက်ညက်တော့ဘယ်လိုလုံးဆိုဟိုခွေထဲကနေပြီးတော့မှဟိုပါစတိတ်ဆိုးဆိုတဲ့ဟာယူအဲ့ဒါယူသူရတဲ့တချင်းအဲ့ဒါယူခင်းပြီးတော့အပြင်းနဲ့ယောကပလိုက်ဆိုပဲစိတ်ညစ်လို့တဲ့သူဖြစ်ပြောမားနေတယ်နေဟာမမှန်လေးဘူးစိတ်ညစ်တရားထင်ရမှာလို့အခုကတရားထင်တာမဟုတ်ပဲတဏှာခိမ့်နေလောက်နေတာလို့အဲ့ဒါဟာအဲ့လိုလားဖေအဲ့လိုပေါ့ဟာလူချင်းနာမကြည့်အဲ့ဒီမှာလူချင်းလို့ရလာပြန်တော့လေနှစ်တဲ့ုံတင်မဟုတ်ဘူးတချင်းတော့လိုက်ဆိုလေပြီတချင်းဆိုတာအဲ့ဒီမှာဘယ်သူကဆိုခိုင်းတာလဲတဏှာကငါတရားဟောပြတယ်ငါအတူယူပြီးဘယ်သူလိုက်ဆိုကြည့်ပါဦးလိုက်ဆိုကြည့်လားလိုက်ဆိုကြည့်ဘူးဗျာဘယ်လိုလိုက်ဆိုလို့ရမလို့ဒီသားလေးညောမှမရှိဘူးပဲတရားသာဟောနေတယ်နွားမောင်းနေဗန်ကြီးပေါ့လားမနေ့တုန်းကတကသိန်းထွန်းရင်ဆုံးစားပင်ဆိုငါရောက်သွားတာအဲ့ဒါရောက်သွားတဲ့အခါဓာလေးရလိုက်တော့ဝါလာဘာဖန်ကလေးဒီပိုင်းရတယ်ဘယ်ဟောမငါတရားခွေနေတာတရားရဲ့လူကြီးလားကွာဘာလာအော်ပြီးရှာတော့ခဲ့တာဟုတ်ဘာလဲပါလေဒါကြီးကအဲ့လောက်ကြောင်တော့ဆက်ပြောလာကိုယ်နိုင်ဖြစ်ရှက်လိုက်တာလေရှက်လည်းမတတ်နိုင်ဘူးဟောလိုက်ပဲတရားဗာမြအဲ့လိုကြီးညင်ညောင်းကိုမရှိဘူးပြောညောင်းကိုမရှိဘူးအခုလေးကြည့်ပေါ့ဆောင်းနဲ့អော်နေတာနော်ကဲထားပါတော့ဗျာအဲ့ဒါအတွင်းထဲကတဏှာနဲ့လူချင်းနဲ့ရချင်းနဲ့ဆိုဘသူကပူဆာနေတာလဲဗျာတဏှာအစင်ကောင်းလေးကြည်ပေးပါအဲ့ဒီတော့အတန်ကောင်းလေးနားထောင်ပေးပါအနံ့လေးမွေးချိန်လေးယူဝယ်ပေးပါအောင်ရှာကအရသားလေးချက်သားလေးကျွေးပေးပါအောင်ဝက်သားလေးဝယ်ပေးပါအောင်ဈေးထဲမှာတဏှာတောင်းဆိုနေတာနော်အမအဝတ်စားလေးလာလေးတဲ့ခန္ဓာကိုနူးနူးညံ့ညံ့ထီတွေ့လေးထီတွေ့ရအောင်အမလာလေးဝယ်ပေးပါအောင်နှခမ်းဒီလေးဆိုးပေးပါအောင်နှခါလေးလိမ့်ပေးပါအောင်မလေးကြီးပေးပါအောင်ဘယ်သူကတောင်းဆိုတာလဲအဲ့ဒါကိုတို့သူတော်ကောင်းတွေကနေတဏှာတောင်းစီနေတယ်လို့မသိဘူးဗျာရှေ့ရကိုရံတော်တမူကြီးခန္ဓာတော့ငါနှခါလိမ့်ချင်ပါနဲ့ဘတူပါလဲဗျာဒိဋ္ဌိရှေ့မှာခံထားတာနော်အဲ့ဒီတဏှာတွေဒိဋ္ဌိတွေကနေပြီးတော့အဲ့ဒီမှာဘာလို့လဲသူဖြစ်ချင်းလို့ဖြစ်နေတာလားမသိတဲ့အဝိဇ္ဇာကြောင့်လားဗျာဘာလို့မသိတာလဲဆိုတော့ခန္ဓာ၅ပါးယုံနာတရားတွေမသိလို့ခန္ဓာ၅ပါးယုံနာတရားရဲ့ဖြစ်ချင်းပြက်ချင်းကိုရှင်းမသိတဲ့အခါကျတော့လာချင်းတဲ့တဏှာလေးဝင်လာတာပေါ့ဗျာဟုတ်ကလားမဟုတ်လားအေးငါဆိုပြီးတော့လဲတဏှာကမင်းမှုပြီးတော့မှအဲ့ဒီမှာဘာလို့
တဏှာကမင်းမူပြီးတော့မှမင်းနေရဝင်ယူပြီးတော့စားချင်တာလဲငါသွားချင်တာလဲငါအိုက်ချင်တာလဲငါလို့လောက်တာဘသူ့ကိုမမြင်အောင်လို့ကာလာတာလေတဏှာကိုမမြင်အောင်လို့ကာထားပြီးတာဗျဟုတ်လားဒါဆိုလို့ရှိရင်အဲ့ဒီအခုပြောတဲ့တဏှာကိုလည်းပါလို့ရမှာလဲဆိုကုံအောင်လောက်ရမယ်တဲ့တဏှာလည်းပါလေတော့ကုံအောင်လောက်ရမယ်နောက်ပြီးတော့မှဒိဋ္ဌိကိုလည်းကုံအောင်လောက်ရမယ်အဝိဇ္ဇာကိုလည်းကုံအောင်လောက်ရတဏှာဒိဋ္ဌိအဝိဇ္ဇာတို့ကုံမှသာလေအဆုံးရောက်မှာတဲ့ဘာကုံမှလဲဗျတဏှာဒိဋ္ဌိအဝိဇ္ဇာတို့ရဲ့ကုံသွားတဲ့အခါကျမှအဆုံးရောက်ချင်းရှိမယ်တဲ့ဦးဇင်းဟောတာလားဖယားဖြေတာလားဗျဘသူကမေးနေတာလဲဗျဟာသိအားရသွားတဲ့တရားမင်းဘုရားကိုလက်အုပ်ဦးတင်းပြီးတော့တပည့်တော်သံဃာတလျှောက်လုံးမှာဖြစ်ပေါ်လာခဲ့တဲ့တပည့်တော်ရဲ့သံတန်မှာဆွဲကပ်နေတဲ့တန်တရားလို့ဆိုရတဲ့ဝိသိကိစ္စတွေအားလုံးကင်းပြောက်ပါပြီဘုရားပါကင်းပြောက်သွားတာလေဗျာဝိသိကိစ္စဆိုတာတခြားလားတန်တရားလားဗျာဟာတန်တရားရှင်းသွားပါပြီဘုရားအဆုံးရောက်ချင်းရှိတယ်ဆိုတာဟာဘာလဲဆိုတဏှာဒိဋ္ဌိအဝိဇ္ဇာကုံမှအဆုံးရောက်ချင်းရှိတယ်တပည့်တော်သဘောပေါက်ပါပြီဗျာတိုက်လက်ကောင်းတဲ့တရားဦးတကယ်နော်ဟာတပည့်တော်သဘောပေါက်ပါပြီဗျာတပည့်တော်သဘောပေါက်ပါပြီဗျာဆိုပြီးတဲ့အခါကျတော့အဲ့ဒီမှာဘာပြန်လျှောက်သလဲဆိုတဲ့အခါဘုရားရှင်ကိုယ်တော်မြတ်ကိုလျှောက်ဝိသိကိစ္စအလုံးရှင်းသွားရင်ဘာဖြစ်သွားသလဲဆိုရင်တိုက်ထီလဲကင်းသွားဘာလဲကင်းသွားတယ်လေဗျာဒိဋ္ဌိနဲ့ဝိသိကိစ္စတရားနှစ်ပါးကင်းရှင်းသွားမှတော့ဘာဖြစ်ပြီလဲဗျာသောတာပတ္တိမဲ့ပြောစမ်းပါလေတော့ဟောတရားမင်းကြီးသောတာပန်တည်ပြီဗျာဘာတည်ပြီလဲဗျာစိတ်ထဲမှာရှင်းသွားတယ်တန်တရားရှင်းသွားတာရှမ်းရရှင်းတော့အမီလေးရှင်းအိုးတို့အမီမရှင်းတာဒိဋ္ဌိရှိနေလို့ဟိုးပြတယ်နော်တန်တရားဝင်နေတာဝိသိကိစ္စရှိနေလို့အခုဘုရားရှင်ကနေပြီးသူမေးတာမှန်သမျှစနစ်တကျဖြေပေးတာဟိုအစအနေပြန်ပြီးနားထောင်ကြည့်နောက်ခွေနားထောင်ကြည့်စိုက်ကောင်းတဲ့တရားကြီးတာနော်အဲ့ဒီအချိန်ကကျတော့အခုသောတာပတ္တိမဲ့မဆိုင်သွားလားဆိုင်သွားလားဗျတန်တရားကင်းပြီးရှင်းသွားတဲ့အခါကျတော့သူ့ကိုသူသိသွားတယ်ဗျာသူ့ကိုသိသွားတယ်ဒီတဏှာနဲ့အကြောင်းနဲ့ပတ်သက်လို့ဦးရဲ့အကျိုးချေဟောခြင်းသေးတယ်အဲ့ဒီသောတာပတိမဲ့ဆိုင်ပြီးတော့သူဘာမြင်လိုက်တယ်လဲဆိုတော့တဏှာကိုမြင်လိုက်တယ်ဘာမြင်လိုက်တာလဲတဏှာရာဂကာမကိလေသာကိုအဲ့ဒါပယ်တတ်ရမယ့်အရာဆိုတော့သူချက်ချင်းသိသွားချက်ချင်းသိသွားတဲ့အခါဒီတဏှာဟာဘာနဲ့တူတယ်လဲဆိုတော့စူးညောင်းနဲ့တူတယ်ယောဂနဲ့တူတယ်တဲ့ပြောစမ်းပါလေနော်အဲ့ဒါကိုရှင်းရှင်းသူမြင်သွားတာသောတာပတ္တိမဲ့ဆိုင်ပြီးတဲ့အခါနောက်ထပ်ပယ်သရမယ်ကိလေသာကိုသူသိသွားတာဟုတ်ဗျနောက်ထပ်ပယ်သရမယ်ကိလေသာပါလဲဆိုရာဂဘာလဲတော့ဒီရာဂဒေါသဆိုတဲ့ကိလေသာတရားနှစ်ပါးထဲမှာရာဂဒီအတိကအချုပ်ချရာဂမရှိဒေါသမရှိဘူးရှင်းပြောမယ်နော်ဇာတဲ့ပါချက်ပါချင်တယ်ရာဂမရှိရင်ဒေါသမရှိဘူးအခုဒေါသရှိနေတယ်ဆိုတာရာဂရှိနေလို့အဲ့ဒါနော်ရာဂနဲ့အဲ့ဒါကြောင့်မလို့အတိကဘာလဲဆိုတော့ဒေါသနဲ့ရာဂဟာဘသူအတိကလဲရာဂအတိကဖြစ်တယ်အဲ့ဒီရာဂဟာတခြားလားတဏှာထဲမှာအကျုံးဝင်တာလားဗျာအေးတဏှာထဲမှာအကျုံးဝင်တယ်အဲ့ဒါကိုတရားမင်းကအခုဘုရားရှင်ကိုယ်တော်မြတ်ကိုသူလျှောက်တင်တာတပည့်တော်သိပါပြီမြင်ပါပြီဗျာဘဝသံဃာမှာဒီတဏှာဟာဘာနဲ့တူသလဲဆိုတော့ယောဂနဲ့တူတယ်ဘာနဲ့တူတယ်လဲနောက်တစ်ခုကဘာလဲဆိုစူးညောင်းနဲ့တူတယ်တဲ့ဘာနဲ့တူတယ်လဲဗျာအော်နောက်တစ်ခုကဒီတဏှာဟာဘာနဲ့တူသလဲဆိုတဲ့အခါတဏှာဟာဘဝသံဃာကိုဆွဲဝေတတ်တယ်တဲ့ပြောစမ်းပါလေကျေတဲ့ကျေအောင်ချဲ့ထွင်တတ်တယ်ပေါ့ဗျာဒါကြောင့်ပပိစတရားထဲမှာပါတာပေါ့နောက်တစ်ခုကဘာလဲဆို30ပုံလုံးမှာဘဝကိုထပ်ခါဖြစ်စေတတ်တယ်တဲ့ဘဝကြီးငယ်အသွဲသွဲကိုထပ်ခါဖြစ်စေတတ်တယ်တဲ့ဒါကဘသူသိမြင်သလဲဆိုတဲ့အခါတရားမင်းကသိမြင်တာဘာသိမြင်တာလဲဗျာအဲ့ဒါသူစူးစမ်းတဲ့တရားမင်းကညံသိပ်ထက်တာပေါ့သူတို့မှဟိုဒီနေ့ကပြောခဲ့တယ်လို့နတ်ပြည်မှာနတ်သားတွေကနေပြီးတော့ဝမ်းထဲမှာပြည်လည်းမရှိဘူးချွေးလည်းမရှိဘူးသေးလည်းမရှိဘူးဂျင်းကြီးဂျင်းငယ်တွေလည်းမရှိဘူးအဲ့ဒါကြောင့်မလို့သူတို့ဒီရှင်းတယ်
နှလုံးသားရဲ့အပေါ်မှာသလိပ်ပြင်ဖုံးထားတာမရှိတဲ့အခါကျတော့အသိဉာဏ်တိတ်ထက်တဲ့နတ်ရနော်လူအသိဉာဏ်နဲ့နတ်အသိဉာဏ်လုံးဝဘာမှမဆိုင်ဘူးအဲ့ဒီမှာနတ်ကအသိဉာဏ်ပို့ထက်တယ်နော်အခုတရားမင်းကြည့်ဖို့သောတာပတ္တိမဲ့စိတ်ချင်းဘာအပြစ်မြင်သလဲဆိုတဲ့အခါတဏှာရဲ့အပြစ်ကိုမြင်တယ်ပြောစမ်းပါလေနော်တဏှာရဲ့တဏှာဘာနဲ့တူပါလဲဗျာယောဂာနဲ့တူတယ်ဘာနဲ့တူတာလဲယောဂာနဲ့တူတာဘာလေးမြင်ချင်းမြင်လို့လူချင်းပြီဆိုတာယောဂဖြစ်တာပေါ့မှန်ပါဗျာခဏခေါ်ပါလေဟိုအဆူတော့တယောက်နာမည်မမမီဘူးယောဂါဆိုတဲ့ချင်းရှိလေဟုတ်လားယောဂါအချစ်ယောဂါတဏှာယောဂါပြောတာတဏှာရှိလို့ဒီအတန်ထွက်တာဘာရှိလို့ဒီအတန်ထွက်တာလဲဟောယောဂါကြီးပါဆိုတဏှာကတခြားလားယောဂါကြီးလားဗျာဟုတ်ပါပါဗျာအချစ်ယောဂါထသောခါပဲကုရအနတ္ထိရှိမရှိလို့ဆိုပဲဓမ္မကဒေဝလင်္ကာရှာကြီးကဆိုတာလေအဲ့ဒါကိုဖို့စီးတော့မရှိဘူးတဲ့တဏှာယောဂများဖြစ်လိုက်ရင်လွမ်းနေတာပဲဆွေးနေတာဝိလွမ်းတာပဲဝိလွမ်းတယ်နီးတော့လည်းပဲမဟုတ်တာလုံးတော့တာပဲရှောင်းပြောရင်တော့အဲ့လိုပဲပြတ်သားပဲပြောချင်တယ်ဟုတ်လားဘသူသတိပါလဲဗျာတဏှာယောဂယူလာယောဂဖြစ်နေတာယောဂအဲ့ဒါဆိုသူတို့ကောင်းနေအိမ်မှာနေခဏယောဂဖြစ်နေတယ်ပေါ့မှန်ပါပါဗျာဒါဆိုပါသေးတော့ယောဂသွားပါပြီဗျာအကောင်မဟုတ်တော့ယောဂလည်းဖြစ်ပါမျက်စိနဲ့မြင်လို့လိုရှင်ဘာဖြစ်တယ်ယောဂါထလာတယ်နားနဲ့အသံကောင်းလေးကြားရင်လိုရှင်နဲ့ဘာဖြစ်လာတယ်ယောဂါထလာတယ်နှာခေါင်းမှာအနံလေးကောင်းရှူရှင်လို့ရှူရှင်နဲ့ပေါ်လာရင်ဘာဖြစ်လာတယ်ယောဂါထလာတယ်ပြီးပါပြီဗျာဟောတာရတာများရှိလိုက်တာစီရဲသွားကျက်သားဝက်သားငါဟိုဒီဘာညာပစုံတော့ကြီးတဲ့စားချင်တယ်ဝက်သားကောင်းနဲ့စားချင်တယ်ဘာဖြစ်လာယောဂါထလာတယ်ဘာယောဂါတဏှာယောဂဟောနုညံ့အချောညံ့လေးနဲ့ထိတွေ့ခြင်းနဲ့အဲ့ဒါပါယောဂပါဗျာဘာယောဂလဲတဏှာယောဂဟိုစိတ်ကူးထဲမှာတော့တွေးလိုက်သေးတယ်အရာထူးတဲ့ဘွားရောအယူထိုင်းနေအချိန်ကုန်ပြီလားအတွေးထဲမှာမဟုတ်တာအဟုတ်လောက်ပြီးတွေးဟိုမင်းညာချင်းပြောလို့နွားစမြုံပြန်လို့ပြန်နေတာယောဂထားနေတာဘာထားနေလဲယောဂထားတရော်ထဲလားလူတိုင်းလားဗျာလူတိုင်းပါဗျာလူတိုင်းပဲပေါ့ငါနဲ့လက်လိမ်လို့မရဘူးငါမှလည်းအဲ့လိုရှိနေတာကိုအတူတူပဲပေါ့ဒီဘုံကြီးထူထားမှတော့လူဘုံကြီးထူထားမှတော့လူအတွင်းထဲကိုဒါဒီခန္ဓာကိုယ်ဘယ်သူကထူလောက်ထားတာလဲဆိုတဏှာထူလောက်ထားတာဘယ်သူကထူလောက်ထားတာဒီဘဝကိုဖြစ်ပေါ်အောင်တဏှာကဖန်တီးထားတာဟုတ်ဗျာမှန်ပါဗျာအဲ့ဆိုတဏှာရုပ်တူကြီးပေါ့ကွာမှန်ပါဗျာဘာရုပ်တူလဲတဏှာရုပ်တူပါဗျာဒါတူလဲတူကိုလည်းအနုနုပေါ့တရားကိုစပယ်ချေအားထုတ်လို့တဏှာမှမပယ်တတ်နေသေးသေးကလာဘလုံးပုထုရှင်ဟာပုထုရှင်ချင်းအတူတူနဲ့အနုနုပဲအရိယာမဲ့ဆိုင်ကွာသွားတယ်သောတာပတ္တိမဲ့ဆိုင်နည်းနည်းတော့ကွာသွားတယ်တခါတော့မိမဲ့ဆိုင်တော့အများကြီးကွာသွားပြီဗျာအရန်ကြီးကွာသွားပြီယောဂတက်တာသွားပြီသူကနော်အဲ့လိုတော့ရှိတယ်အခုဘဝသံဃာကြီးမှာအဲ့ဒီမှာဒီတဏှာဘာနဲ့တူတာလဲလို့မေးရင်ယောဂာနဲ့တူတယ်ဘာနဲ့တူတယ်ယောဂာနဲ့ဒါဆိုတို့သူတော်ကောင်းတို့ကမြင်သမျှလိုချင်ဟာယောဂထားပြီဟဲ့ချားတဲ့အပန်းနားထောင်ချင်ယောဂထားပြီအဲ့လိုလောက်အောင်မှာအဆုတ်သက်တာစီနီပေးနေတာပါနီးပါလဲဗျာသိပါဗျာဦးစင်ပေးတာလားဗုဒ္ဓပေးတယ်နီးလားဗျာဩတတိထဝိရိယစိုက်ပြီးတော့မှတခုခုမြင်ချင်းကြည့်ချင်တယ်ဟာယောဂတော့ထားရွယ်ဒီယောဂဆေးလိုက်အောင်မရမှာပါဆေးလဲဆိုမဲ့ကင်ဒီဥသောဆေးနဲ့လိမ့်ပါဆေးနဲ့လိမ့်ရမှာလဲဗျာကောင်းပြီအချိန်ပြတော့အချိန်လုံသွားပြီနောက်ထပ်ခေါ်ရှင်တာတော့အများကြီးပဲအတီးလွှားသွားအောင်ကဲကောင်းပြီအဲ့ဒီမှာနောက်ထပ်ဘာလဲဆိုလို့ရှိရင်ဘဝသံဃာမှာထခဖြစ်စီတာလဲဘယ်သူလဲဆိုတဏှာပဲဘယ်လိုလဲတော့တဏှာပါဗျာတရားကြောင့်ဟိုဘယ်နေ့ကပြောခဲ့ပြီးပြီပဋိစ္စသမုပ္ပါဒ်မှာအဝိဇ္ဇာနဲ့တဏှာဘယ်သူနဲ့ဘယ်သူပါလဲဝိဇ္ဇာနဲ့တဏှာအဲ့ဒါဒီဘဝဖန်တီးရှင်တွေလို့မပြောခဲ့ဘူးလားဗျာဒုဘဝကိုတဘဝပြီးတဘဝမွေးလိုက်ဦးလိုက်နာလိုက်သေးလိုက်တစ်ခါထမွေးလိုက်ဖြစ်အောင်လုပ်နေတာဘာလို့လဲတဏှာဒါဆိုဘဝဖန်တီးရှင်ပေါ့မှန်ပါဗျာဘဝကိုထခါဖြစ်စေတာတခြားလားတဏှာလားဗျာမှန်ပါဗျာ30ပုံထဲမှာလေပင်ကိုကျူးနဲ့ဆွဲပြီးတော့ခွေးငယ်လေးတကောင်
ခွေးငယ်လေးကလေးတယောက်ကဆွဲသွားနေတယ်လို့ပဲမြေကြီးထဲမှာမြင်ကြည့်ရတာပေါ့လေခွေးငယ်လေးတကောင်လည်းပဲကျိုးဆိုပြီးတော့ကလေးတယောက်ကဟိုဆွဲသွားဒီဆွဲသွားဟိုဆွဲသွားလဲခွေးငယ်လိုက်ပါတယ်ပဲတူတီနဲ့ဒီဆွဲသွားတဲ့လိုက်ပါတယ်တူတီနဲ့ဟိုဆွဲသွားတဲ့လိုက်ပါတယ်အခုလည်းပဲတဏှာရှိနေသေးကာလမလုံးလူပုံဆွဲလာလည်းပဲတူတီဖြစ်လိုက်တယ်နတ်ပုံဆွဲသွားလည်းပဲတူတီလိုက်ရတာပဲဓမ္မပုံဆွဲသွားလည်းတူတီလောက်ရတာပဲအပေလေးပုံကြတော့အမိထောင်ပြီးတော့မှခြေထော်လေးပေါ်ပြီးတော့မှတူတီသွားတာပဲဟုတ်သလားမဟုတ်လားအဲ့ဒါတိတ်ချီတီဟူသောကျိုးနဲ့ဆွဲပြီးတဏှာကနေ30ပုံထဲမှာဆွဲဝိနေတာဗျဘယ်သူကဆွဲဝိနေတာလဲဗျာဘာကျိုးနဲ့ဆွဲတာလဲတိတ်ချီတီဟူသောကျိုးနဲ့ငြိပြီးတိတ်ချီပန္ဒနာပန္ဒတိတဏှာသောတိနာဝုံစရိနာတိဒုက္ခပမုတ်တစရိအရှိပြောခွင့်မရဘူးအဲ့ဒါစောစောနာတုန်းကပါဠိဟာအဲ့ဒီအတိတ်ပဲအတူတူပဲနော်ဒိဋ္ဌိတီဟူသောကျိုးနဲ့တဏှာတီဟူတဏှာကနေပြီး30ပုံထဲမှာဆွဲဝေးနေတာအဲ့ဒါကြောင့်တို့လူဖြစ်လိုက်နာဖြစ်လိုက်နွားဖြစ်လိုက်ခွေးဖြစ်လိုက်ဝက်ဖြစ်လိုက်ငရဲကြလိုက်တိရစ္ဆာန်ဖြစ်လိုက်ပိဋကဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်ပြမဖြစ်လိုက်30ပုံထဲမှာစုံစံမမျောနေရဘူးလားမျောနေရဘူးဘသူကြောင့်ပါလဲဗျာဟေးသူသဘောပေါက်ပြီလေဘုရားရှင်တပည့်တော်သဘောပေါက်ပါပြီဗျာတဏှာယောဂနဲ့ဒူတယ်ဆူညောင်းနဲ့ဒူတယ်ဘဝတန္တရာကိုထပ်ခါဖြစ်စေတယ်ဘဝကိုထပ်ခါဖြစ်စေတယ်30ပုံထဲမှာထင်တယ်လို့ဆွဲဝေတတ်တယ်အဲ့ဒီသဘောတပည့်တော်သိပါပြီဗျာရှင်တော်မြတ်ဘုရားတပည့်တော်သိရှင်တော်မြတ်ဘုရားရဲ့ကြီးစုတော်ကြောင့်ဘုရားတပည့်တော်သိအမြင်မှရပြီတန်တရားရှင်းပါပြီဘုရားပြောစမ်းပါလေတော့အမြင်မှရပြီတန်တရားရှင်းပါတပည့်တော်ကိုလည်းတပည့်တော်သိပါပြီဘုရားတပည့်တော်သိပါပြီလုံးဝသိပါပြီဘာလဲတပည့်တော်သိလာရဂတိမြဲပါပြီဘုရားပြောစမ်းပါလေနော်လာရဂတိမြဲပါအပယ်လေးပုံကိုလာချင်းမရှိတော့ဘူးပေါ့ဗျာဟုတ်လားသောတာပန်ဒီကိုဗျပါတီပြီလဲဗျသောတာပန်တီပြီဆိုအပယ်လေးပုံလာသေးရလားအပယ်လေးပုံကဘာလဲတော့မရေတရိစ္ဆာန်ပြိတ္တာအတူတကယ်အပယ်လေးပုံကနေမလုံးလက်လို့သလားဗျဘာမရှိတော့လို့လဲဗျဒိဋ္ဌိနဲ့ဝိသိကိစ္စမရှိတော့လို့ဘဝကိုကိန်းသိမြဲပါပြီဗျာပြောစမ်းပါလေနော်ကိန်းသိမြဲတယ်ဆိုတာဘာလဲဆိုဂတိမြဲတာဘာမြဲတာလဲကောင်းရဂတိပေါ့လူဂတိနတ်ဂတိဒါပဲရှိတော့တယ်နော်ဂတိမြဲပါပြီဗျာအားရလိုက်တာသူရှောင်းနေတာလေတရားမင်းသောတာပန်တည်ဖို့ရေးပဲလာတာလေလူပြူလာရတာနတ်ဒီမှာသောတာပန်တည်အောင်ဟောပေးတယ်ဖယားမရှိဘူးသံဃာမရှိဘူးသဘောပေါက်လားခုတို့နတ်ပြည်မှာတို့နတ်ပြည်ကိုမရောက်ချင်ဘူးမာနိုင်ပြောလူပြည်မှာနတ်ပြည်ထဲကောင်းတယ်သူတော်ကောင်းတရားကျင့်တာလေနတ်ပြည်မှာတော့တီးလိုက်မလွှဲကားလိုက်ခုံးလိုက်ဒါနဲ့ပဲအချင်းကောင်းတယ်အခုတရားမင်းကနတ်ပြည်မှာသောတာပန်တည်တာလားလူပြည်မှာလာတည်တာလားဘယ်သူနဲ့တွေ့လို့ပါလဲဗျာဘုရားရှင်ရဲ့တရားနဲ့တွေ့လို့နော်အဲသောတာပတိမဲ့ဆိုင်သွားပြီသောတာပတိမဲ့ဆိုင်သွားတဲ့အခါကျတော့ဘုရားရှင်အယံကြည်ညိုတယ်အာရဘာရဥချပြီးတော့တပည့်တော်တန်တရားရှင်းပါပြီအမြင်မှန်ပါပြီဘုရားတပည့်တော်ဒီကြည်နှံ့ပါပြီဘုရားအာရပါပြီဘုရားအဲ့လိုဘုရားရှင်ကိုတော်မြတ်ကိုလျှောက်တဲ့အခါကျတော့ဘုရားရှင်ကိုတော်မြတ်ကနေပြီးတော့မှတရားမင်းကိုထပြီးတော့မေးတယ်ဘယ်လိုမေးတယ်ဒီအမေးပု္ပ္ပာပြဿနာမျိုးသင်တခြားသူကိုမေးဘူးသလားမလာပါဗျာတော်တဲ့နေတဲ့ယတိကြီးတွေနေပေါင်းများစွာဂျာတဲ့ယတိကြီးကိုတတိတော့အမျိုးမျိုးမေးဘူးကြောင်းပါဗျာအဲ့ဒါသူတို့ဘယ်လိုဖြေလဲဘုရားရှင်ကိုတော်မြတ်ကဟာသူတို့ဒီတတိတော့မေးတဲ့မေးပု္ပ္ပာကိုသူတို့မဖြေဆိုနိုင်ဘူးသူတို့တန်တန်မှာတရားမင်းလာတယ်ဆိုပြီးတခြားသူကိုဂုံယူပြီးတော့ပြောသွားတာတတိတော့တပည့်ခံမှုသွားတာတော့အဆုံးတတိတော့ပဲဆရာဖြစ်ခဲ့တယ်ဗျာတဲ့ဟုတ်လားတပည့်ခံမှုသွားပါဖြစ်သွားတယ်လေဗျာတပည့်တော်တို့ကသူလူနာကိုသွားတယ်ဆိုပြီးဂုံယူပြီးတော့တရားမင်းကြုံနှားလာတယ်ဆိုပြီးဂုံယူပြီးတော့ထုတ်ပြောလိုက်သေးတယ်ဗျာအဲ့တော့တခါဘုရားရှင်ကိုတော်မြတ်ကနေပြီးတော့ဒီငြိမ်းချမ်းမှုမျိုးရဘူးသလားဒါနဲ့ရှင်တူယုံမတော့တခါရဘူးတယ်ဘုရားတဲ့အဲ့ဒီရှင်တူယုံမဘာလဲဆိုတဲ့အခါအတူရနဲ့စစ်ခင်းတဲ့အခါတော့တပည့်တော်စစ်နိုင်တယ်ဗျာတဲ့စစ်နိုင်တဲ့အခါကျတော့တပည့်တော်ဝမ်းသာလိုက်တာအဲ့မှာငြိမ်းချမ်းမှုဆိုတဲ့အားနဲ့တပည့်တော်ရဘူးတယ်ဗျာဒါပေမဲ့ဒါနဲ့မတူရှင်တူတာပဲမရှိရဲ့တကယ်မတူဗျာတဲ့ရှင်တူ
တာပဲရှိတယ်တကယ်မတူအခုကအရှင်ဘုရားရဲ့ဓမ္မတွေဟာလက်နဲ့လည်းမလို့ဘူးအမြောက်စိန်ပြောင်းလည်းမလို့ဘူးတဏှလည်းမလို့ဘူးလူဒီလူလောကစကလုံးနဲ့ပြောရင်တော့အိုင်စတိုင်းထုတ်လုပ်လိုက်တဲ့မြူကရိယာလက်နဲ့တွေဟလားအနုယူဘုံတွေလည်းမလို့ပဲနဲ့ဘာနဲ့လဲဓမ္မနဲ့ငြိမ်းချမ်းရေးကိုရအောင်ယူနေတာအရှင်ဘုရားရဲ့စွမ်းအားမြင့်နေဗျာဘာနဲ့ငြိမ်းချမ်းမှုရအောင်ယူတာလဲဓမ္မနဲ့ငြိမ်းချမ်းမှုရတာလက်နဲ့ငြိမ်းချမ်းရေးကိုယူတာလားဓမ္မမဟုတ်လို့ဓမ္မနဲ့ငြိမ်းချမ်းရေးရအောင်ယူတာလားဟာစကြမင်းသိသဘောကြတယ်အရှင်ဘုရားရဲ့ဓမ္မငြိမ်းချမ်းရေးအစစ်ကိုတရုပ်ပေါ်အောင်ပေါ်ပေးနေတယ်ဗျာဘာလဲတော့ငြိမ်းချမ်းရေးအစစ်ကိုတရုပ်ပေါ်အောင်ပေါ်ပေးနေလားပေါ်ပေးနေလားဗျာပေါ်ပေးနေပါဟာစကြမင်းအားရလိုက်တာဗျာအဲ့ဒါမက်ကင်းနဲ့ဆက်ဆက်ပတ်တယ်ပြီးတော့နောက်ဆက်တွဲရှိသေးတယ်ဟောဖို့အချိန်မရတော့တလောက်နဲ့ဥမာတနာကြီးခွဲသွားပြီနော်ဒါတော့ဆိုရင်လည်းမပြည့်စုံတော့လည်းပြည့်စုံသွားလားတရားမင်းဒီမငြိမ်းချမ်းသွားဘူးလားငြိမ်းချမ်းသွားလားဗျာမချမ်းသာတော့လားချမ်းသာလားဗျာစီရရှိလားဗျာစီရကင်းဝေးငြိမ်းချမ်းရေးပြည့်စုံပါပြီဗျာအဲ့ဒါသူယောဂီသူတော်ကောင်းအပေါင်းတို့မငြိမ်းချမ်းချင်လားငြိမ်းချမ်းချင်လားငြိမ်းချမ်းခြင်းရဲ့ဘာကိုပဲစွန့်မှာလဲဆိုရင်ဓနာရဲ့ဒိဋ္ဌိရဲ့အဝိဇ္ဇာအဲ့ဒါကိုဘာလို့ရမှာလဲပဲစွန့်ရမယ်တော်လာမယ်ဒါဆိုရင်သူ့ကိုပဲစွန့်ခြင်းရဲ့ဘာနဲ့သိအောင်လုပ်ရမှာလဲခန္ဓာအရှိကိုဉာဏ်နဲ့သိအောင်လုပ်ရမှာဉာဏ်နဲ့သိနေတဲ့အချိန်မှာဘာလဲဓနာဒိဋ္ဌိအဝိဇ္ဇာကိုပယ်ပြီးသားဖြစ်ပါတယ်နော်နည်းနည်းချင်းပယ်ရတာပေါ့ဗျာဒါဆိုရင်ခန္ဓာအရှိကိုဉာဏ်နဲ့သိအောင်လုပ်ဖို့ပဲအရေးကြီးတယ်ဟုတ်သလားမဟုတ်လားခန္ဓာအရှိကိုဉာဏ်သိနဲ့လုပ်ဖို့ဒီအရေးကြီးတယ်ခန္ဓာကဘာသစ္စာဒုက္ခတိတာကဘာသစ္စာတေတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲ့သို့သစ္စာလေးချက်တစ်ပြိုင်နက်တည်းသိမှသာလင်းသန္တရာဘုအတွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမေ့မလျော့မပေါ့မဆသောသတိတရားလက်ကင်ထားပြီးတော့ထက်တန်တက်ကြွနိုးကြအာပါတရားစိတ်ပါလက်ပါဆွဲမြဲကျင့်ကြံကြိုးစားပွားများအားထုတ်နေကြပါစေကုန်သတည်း